အားလုံးပဲမင်္ဂလာပါ Best Guy ရဲ့သင်ကြား Channel ကနေကြိုဆိုပါရစေ။ဒီချက်ကတော့ Best Guy ရဲ့ Grace စနစ်တဲ့ဘာသာရာအားလုံးကိုသင်ကြားပေးသွားမယ်ဒီချက်တော်ဝင်ခန့်ဖြစ်ပါတယ်။ဒီနေ့တအားသမီးတို့ကိုဒီချက်သင်ကြားပေးမယ့်ဘာသာရာလေးကတော့သင်္ချာအတွဲတဲ့အခန်းနှစ်ရဲ့ခေါင်းစဉ်အောက်မှာရှိနေတဲ့ချက်တို့ဒီဆုံးပုံစာခွဲကိန်းနဲ့အငယ်ဆုံးပုံစာတိုးကိန်းများအကြောင်းကိုဒီနေ့ပြောပြပေးသွားမယ်။ဒီဗီဒီယိုဖိုင်ထဲမှာပဲတတော်သမီးတို့လုံဆောင်ရမယ်လေ့ကျင့်ခန်းလေးတွေကိုတစ်ခါတည်းပဲပြောပြပေးသွားမယ်။တကယ်လို့နားမလည်တဲ့နေရာလေးတွေရှိမယ်ဆိုရင်တော့တချို့ကို Viber ကနေပြီးရောလာရောက်မေးမြန်းနိုင်ပါတယ်။နေချေရိုးကဆမနာလေးတွေနဲ့ဆမနာ20ရောက်ကနေ28ရဲ့အတွင်းမှာကြန့်ကျင်နေတဲ့အကြောင်းအရာလေးတွေကိုဒီနေ့ပြောပြပေးသွားပါမယ်။ကအငယ်ဆုံးပုံစာတိုးကိန်းကိုပြောမယ်။ပထမအဆုံးရချက်တရုတ်သမီးတို့ကရှေ့မှာချုပ်စတိုးကိန်းဆိုတာကိုသိခဲ့ပြီးဘုံဆိုတာလည်းသိခဲ့ပြီးချုပ်ဘုံကကြာတူတာပေါ့နော်ပထမအဆုံးရှေ့က6ရက်စတိုးကိန်းကိုပြောမယ်6ရက်စတိုးကိန်းချုပ်6တက်သည်ရှောင်း6နဲ့သည်10နဲ့63ရက်16ရှောင်း4 24 65တက်66 36ဒါရှေ့က6လုံးပေါ့6ရက်စတိုးကိန်း6လုံးကိုရေးလိုက်တယ်ပြီးကြတော့9ရက်စတိုးကိန်း95ရက်45တက်ရေးလိုက်တယ်အဲ့ဒီမှာခြေတို့က6နဲ့9ထဲမှာ6ရက်စတိုးကိန်းနဲ့9ရက်စတိုးကိန်းမှာပုံပါနေတဲ့ကိန်းတွေကိုပထမအဆုံးရေးထုတ်မယ်ဒါဆိုခြေတို့က36ပေါ့6နဲ့9ရက်ခြေတို့ပုံပါနေတဲ့ပုံစတိုးကိန်းတွေကဘာဖြစ်မှာလဲဆိုရင်18လေးပါအောင်မယ်နော်18ရက်36ရက်ဖြစ်မယ်အဲ့ဒီတဲကမှာခြေကအငယ်ဆုံးပုံစတိုးကိန်းကိုရေးထုတ်မယ်ဆိုရင်18နဲ့36ထဲမှာခြေတို့ကအငယ်ဆုံးကိန်းလေးကသာ18ဖြစ်မယ်ဒါကစတိုးကိန်းနည်းလေးနဲ့ခြေတို့ကစဉ်းစားမယ်ဆိုရိုးရိုးလေးပဲသွားမယ်ပထမအဆုံးပုံခြေတို့စတိုးကိန်းကိုရေးမယ်ပုံပါတဲ့ကိန်းကိုရေးထုတ်မယ်အဲ့ဒီပုံပါတဲ့ကိန်းထဲမှာခြေတို့ဒီအငယ်ဆုံးပုံစတိုးကိန်းကိုရေးပေးမယ်ဒါကြောင့်ကိန်းနှလုံးဒါမှမဟုတ်နှလုံးထက်ပိုတဲ့ကိန်းတွေရဲ့ဘိန်းဘုံစာတိုးကိန်းတွေအနက်အငယ်ဆုံးကိန်းကိုအငယ်ဆုံးဘုံစာတိုးကိန်းလို့ခေါ်မယ်။ဒီကချေတို့ကဘုံစာတိုးကိန်းနည်းနဲ့မဟုတ်ဘဲနဲ့တုံ့တဆာခွဲကိန်းနည်းနဲ့အငယ်ဆုံးဘုံစာတိုးကိန်းကိုရှာမယ်။စောနာရှယ်ကကြာစာတိုးကိန်းနည်းနဲ့စာတိုးကိန်းနည်းနဲ့ရှယ်ကအငယ်ဆုံးဘုံစာတိုးကိန်းကိုဒါဒီကတုံ့တဆာခွဲကိန်းနည်းနဲ့ရှာမယ်။ချေကကိန်းတွေအရင်ကြီးလာမယ်။ကိန်းရေအတွက်တင်များလာမယ်ဆိုရင်ချေတို့ကစာတိုးကိန်းရေးဖို့ကဒါအရင်များပြားလာမှာဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုးရှိနေမှာချေတို့ဒီတုံ့တဆာခွဲကိန်းနည်းကိုအသုံးပြုတော့အငယ်ဆုံးပုံစာတိုးကိန်းကိုရှာလို့ရတယ်။နမူနာအနေနဲ့ပြောမယ်ဆိုချေတို့က18ရက်24ရက်36ရက်အငယ်ဆုံးပုံစာတိုးကိန်းကိုရှာကြည့်မယ်။ပထမအဆုံးချက်က18ကိုတုတ်တာစာခွဲကိန်းခွဲမယ်တုတ်တာကိန်းဆိုတာကကြာချေတို့တင့်နဲ့ပဲစားလို့ပြတ်ရမယ်တင့်နဲ့ပဲချုံစာခွဲကိန်းခွဲလို့ရမယ်နော်18ဆိုတော့ညာ2 9 ની 18 9 ની ချုံတုတ်တာကိန်းမဟုတ်သေးဘူး3 3 ની 9ထပ်ခွဲမယ်2အမြောက်3အမြောက်3ဖြစ်မယ်24ကချုံ12 ની 24ဟုတ်လား12ကချုံ26 ની 12ဖြစ်မယ်အကြာချုံ2 2 3 ની 6ပေါ့2အမြောက်2အမြောက်2အမြောက်3 36 ની ချုံ18 ની 3618ကိုထပ်ခွဲမယ်9နဲ့ဒီ18 9တိတုံးတာကိန်းမဟုတ်သေးဘူးချုပ်9ကိုထပ်ခွဲမယ်ဆိုရင်33 ની 9အဆိုချေကချေတို့ကအငယ်ဆုံးဘုံစာတိုးကိန်းချမယ်ဆိုရင်ချေတို့ဒီထပ်ကိန်းလေးနဲ့ဖော်ပြမယ်ဒါဆိုချာ2အမြောက်3နှစ်ထပ်ဖြစ်မယ်2 3ထပ်အမြောက်3တထပ်ဖြစ်မယ်2နှစ်ထပ်အမြောက်3နှစ်ထပ်ဖြစ်မယ်ဒီကိန်းတွေထဲကမှာချေတို့ဒီအငယ်ဆုံးဘုံစာတိုးကိန်းကိုချမှာဖြစ်တဲ့အတွက်ကြောင့်ချုပ်ထပ်ညိုးပေါ့ချေတို့ထပ်ညိုးနေပါချုပ်ထပ်ကိန်းနေတုံ့နာစာခွဲကိန်းတစ်ခုကျထက်ညွန်းအကြီးဆုံးရှိတဲ့စာခွဲကိန်းတွေယူမယ်ဥမာချေတို့ကဒီမှာ2တထက်ဒီမှာ2 3တထက်ဒီမှာ2နှစ်ထပ်ပါတယ်တူတဲ့ကိန်းတွေတဲကမှာချေတို့ကထက်ညွန်းအကြီးဆုံးကိုယူမယ်2 3တထက်ဒီထက်ညွန်းအကြီးဆုံးဖြစ်တဲ့ကြောင့်2 3တထက်ကိုယူမယ်ချေတို့ဒီမှာဆို3ပါမယ်ပေါ့နော်3ထဲမှာချေတို့ဒီထက်ညွန်းအကြီးဆုံးက3နှစ်ထပ်ဖြစ်မှာဖြစ်ကြောင့်3နှစ်ထပ်ကိုယူမယ်ဒါကြောင့်ချေတို့18 24နဲ့36တို့ရဲ့အငယ်ဆုံးဘုံစာတိုးကိန်းဒီ2 3တထက်အမြောက်3နှစ်ထပ်ပြင်မယ်ညှောက်ကြည့်တာချေတို့82ဆိုတဲ့အဖြေလေးကိုရမယ်ဒီချေတို့အခုစဉ်းစားနေတာဒီစာတိုးကိန်းဖြစ်တဲ့စာတိုးကိန်းချေတို့ဘာလဲဆိုပွားပွားသွားတာခဏန်းဒီပို့ပို့များသွားတာဖြစ်တဲ့အတွက်ကြောင့်ထက်ညွန်းကိုချေတို့ဒီအကြီးဆုံးယူရတာကဲနောက်တစ်နည်းကိုဆက်ကြည့်မယ်ဥမာနဲ့မှာဆိုရင်ခေါင်းလောင်းသုံးလုံးဒီတဲ့၄မိနစ်တစ်ချိန်၁၂မိနစ်တစ်ချိန်၃၀မိနစ်တစ်ချိန်အတီးတီးမီကြသည်ထိုခေါင်းလောင်းသုံးလုံးဒီညနေ၃နာရီတွင်အတူတကွမီပါကနောက်ထပ်မီတီအချိန်တွင်အတူတကွထပ်မံမီနိုင်မီကိုစဉ်းစားကြမည်တဲ့ပထမအဆုံးချုပ်ခေါင်းလောင်းသုံးလုံးရှိတဲ့တစ်လုံးကလေကျွန်တော်၄မိနစ်မှာတစ်ချိန်၄မိနစ်တစ်ခါ၁၂မိနစ်တစ်ခါ၃၀မိနစ်တစ်ချိန်တို့ခေါင်းလောင်းသုံးလုံးကဘာဖြစ်မှာလဲကျွန်တော်မတူညီတဲ့မိနစ်တွေနဲ့မီတာမယ်ဒါမဲ့အဲ့ဒီခေါင်းလောင်းသုံးလုံးကသုံးလုံးလုံးကညနေ3နာရီမှာဆို3လုံးလုံးနေချုံတပြိုင်တည်းအချိန်တစ်ချိန်ထဲမှာပဲတပြိုင်တည်းမြည်မယ်အဲ့လိုမြည်မယ်ဆိုရင်ねနောက်ထပ်ချုံ3နာရီပြီးရင်3နာရီ2မိနစ်မှာနောက်ထပ်ဆက်မြည်မှာလား3နာရီ3မိနစ်မှာဆက်မြည်မှာလားဆိုတဲ့အချိန်ကိုခြေတို့ကထပ်မံစဉ်းစားကြမယ်လူမျိုးစဉ်းစားဖို့တဲ့ချုံပေးထားတဲ့4ရက်12ရက်30ရက်ခြေတို့ဒီတုတ်တာစာခွဲကိန်းနည်းနဲ့ဘုံစာတိုးကိန်းချမယ်
Nếu giống nên là gì đến nên là thẹp thì mẹ sân nên đi nên sao đi sân nè tông cổ sao cổ thẹp khỏe mẹ nên tông đi sao nên là thẹp âm nhạc tông tông sẽ đi sang ngang là đi tông sẽ nên âm nhạc tông âm nhạc cho sang ngang thẹp khỏe mẹ tông ngang đi sang ngang hậu bị ấy mà chơi đi tu đây cái này đi nên là thẹp bà mẹ thì mà nên là thẹp bà mẹ thì mà nên là thẹp bà mẹ thằng nhau chỉ xong đi nên là thẹp rồi nên là thẹp cổ dù mẹ bây giờ chơi thì mà rồi tông nên thẹp chơi đi anh nghe giống bông sa đu cái xin ra đây cả mà chơi mà lý mà chơi tông mà bảo với số mẹ chơi đi anh nghe giống bông sa đu cái chỗ tu ra mà tu ra ở công sai gì bây giờ mẹ tu đây hà thì hậu vũ tu ra mà tu ra ở công gì mẹ cái tu đây cái này mà xuống nó chơi đi thằng nhau chỉ xong cổ gì bây giờ chơi này cái này cả già nó tu ra mà tu ra ở công gì mẹ hay là chơi đâu cả thì mà xuống tông đi bà mẹ tông เอาเจ้าตรงงาแต่ถ้าเป็นป่าพี่จะอาจจะต้องว่าตรงแต่ถ้าป่ะพี่จะเจ้าที่มาตรงงาที่ป่าไหมงาที่กูอยู่ไหมนี่แต่ถ้าอันยาวตรงอันยาวงาเหนียวไหลเช่าเสร็จอากูเชื่อเส้นทางเนี่ยลีดเส้นเดียวตรงเสร็จยาจังมีเนี่ยเส้นทางเนี่ยพี่จะจังเช่าเสร็จดีมีเนี่ยเช่าไหมตูไปท่าหน้ากาเชื่อดูเนี่ยนี่ตรงไหนมานี่ไหมตรงไหนเป็นนอกจากปัญหาเรื่องรถทับอยู่เลยด้วยจังนอกจากอันดูดีกว่าถ้าแม่มีเนี่ยเชิงกูรู้จริงเช่าดีไปท่าเนี่ยเนี่ยนี่ตรงไหนเนี่ยที่มายาท่าเลยเช่าเสร็จมีเนี่ยกูเปล่าไหนไหมส่วนเช่าเสร็จมีเนี่ยกูเชื่อว่านายจะไม่สู้แต่นายยังไม่ท่าเจ้านอกจากเช่าดีตรงไหนเป็นลีไหนมาไอ้ที่ข้างล่างตรงนั้นกาจังแล้วอันดูดีกว่าถ้าแม่มีไหมในจริงๆนี่จะทำมาเช้ามาส่วนนั้นไม่ได้เอาว่าเกินหนุ่ยปฐมาตรงซาดูเกินเซลงกูยี่ชาบะทุนเอาปงซาดูเกินกูยี่ไหมไอ้ที่นั่งมาอันนี้ตรงปงซาดูเกินกูชาไหมตรงเนี่ยซาดูเกินเซลงดีชาวตรงงานนี่ตรงเซที่ป่าไหมลี่เนี่ยซาดูเกินเซลงอาจารย์เลี้ยงนี่เชื่อว่าที่ป่ามาเลยตรงลี่เซที่ป่าไหมบ่เนาะนี่มาเชื่อรู้กันตรงเนี่ยซาดูเกินเนี่ยลี่เนี่ยซาดูเกินชาวปงป่าเลยเกินนี่กูปฐมาตรงชาวปงซาดูเกินกูชาไหมส่วนเส้นเนี่ยป่าไหมพี่ชายชาวบล็อกป่าไหมเนี่ยนัสเซลีป่าไหมฮัลโหลชาวไทยป่าไหมน้องสันนิเนนัสเซลีไอ้ที่เด็กมาเชียวดีอันนี้ตรงปงซาดูเก่งดีพับพี่มาเลยส่วนไอ้สันนิเนนัสเซลีเดี๋ยวมาไงตรงเก่งอ่ะสันนิพี่ไหมชาวว่าอยู่อยู่ซาดูเก่งดีเนี่ยชาวดีซาดูเก่งดีเนี่ยเส้นทางไหมส่วนไอ้ปงมาหน้าไหมตัวไหมพระมาเอาตรงเชียวดีปงซาดูเก่งดีอยู่ชาไหมปงซาดูเก่งกูยืดทงไหมปงซาดูเก่งยืดทงปีสูงมาไอ้ที่ปงซาดูเก่งเนี่ยมาอันนี้ตรงปงซาดูเก่งกูยืดทงไหมแกพี่ยานตารู้ทำไมนั่นแม่ข่าวคุยเนี่ยข้างเงาตัวทับไปยามะนั่นแม่เนี่ยเอาว่าโดยเงาตรงปงซาดูเก่งกูโต้ด้าสาขวยเก่งนี่เนี่ยชามะช่วงนั่นแม่เนี่ยมาโต้ด้าสาขวยเก่งตรงไปยามะนั่นเสียชื่อเลยเสียกูเลยเดียร์เสียกูนั่นเสียชื่อกูจะสั่นลิ้นอะไรนั่นเสียชื่อสั่นลิ้นกูทักคุยไหมนี่คนอะไรสั่นลิ้นแล้วช่วงโต้ด้าเก่งที่ตัวไปนี่นั่นแท้ไม่เอาคงเสียกูดีคงคนอะไรเสียกูคนนั่นแท้พี่ไหมเดียร์เสียคงดีนั่นเสียที่คนอะไรพี่ไหมเชื่อรู้ยาดีเจ้าคงจีเมนนัสเซตคนในดีโชติยาดีเจ้าคงนัสเซตกูโชทักเพื่อนเมื่อส่วนคงต้องนินนัสเซตคนในแทนอันยาวต้องอันเงี้ยส่งปงซาดูเกี่ยวโชตะขาเลยวีทงเวโชท่านยูในมาโชนินนัทเอาละคงจีเมนคงจะแทบป่าเมคงจะแทบป่าเมคงจะแทบป่าเมโชตู่เลยส่วนโชท่านยูอันจีส่งกูอยู่เมคงจะแทบป่าเมปีจันโชที่มาส่วนตู่รามาตู่รากงเวนินนัทป่าเมปีจันโชต้องจะแทบป่าเมถ้ากูเชื่อรู้ยาวไล่เมส่วนคนนัทเย่ต้องเย่นี่นัทเย่เมียวจูอพีกาจาร้องไงอาชิสเซชิสูเลยเงยตรงปงซาดูเก่งนี่กูยามะนั่นแม่ข่าวเวกูจีเมะนั่นแม่ข่าวเวมาเกะเชื่อว่าต้องเสียเช่าเย่เตียลี่เย่ต้องว่างาเสียเตียปีทาเลยนั่นแม่ข่าวเงยมากูเสียชีเย่เตียงาเย่งาเสียเช่าเย่ปีทาเมะที่เชื่อกูนั่นมูนาจวบยาบีเดปงซานันก็ที่รู้ว่าน้าวการนี้เสียตัวจีเมะนั่นแม่ต้องเจ้าหน้าเจ้าที่เจ้าหน้ารู้อ่ะแต่เดี๋ยวนี้ต้องเสียเช่ายาวสี่ดอลล์ค่ะลิซ่ายาวสี่ดอลล์ก้าลิซ่างายาวสี่ดอลล์ก้าอาจารย์ที่จะคุยวันไหนดอทุกเจ้าเนี่ยชื่อนามีอันนี้ส่งเจ้าหน้าอุยกูชามาเชื่อดูอันนี้ส่งเจ้าหน้าอุยกูชาขายเนี่ยอันนี้ส่งปงซาดูเก่งบ่อาจจะเจ้าปัทมาส่งเจ้าเจ้าหน้าเจ้ามาแต่เดี๋ยวมาต้องเสียเช่ายาวชิเม่ลิซ่าชิเม่ลิซ่างาชิเม่อะไรกันนั่นนี่ดีกูเชื่อดูก้าโต๊ะสาขวยพามามาเบียวบูดูเชื่อดูก้าโต๊ะสาขวยนี่เคยนี่เนี่ยคุยจีเม่ฮัลโหลเจ้าต้องเสียเช่ากูเชื่อดูก้าซาดูเก่งเส้นตาบูดูคะแนนยังยาลงเนี่ยเลโก้ดีต้องเสียช้าเลโก้ทักขวัญแม่เนี่ยดีเลโก้ทักขวัญแม่ต้องลีโก้เนี่ยนัทเอ็มยาวต้องนัทเลเซอร์ขวัญแม่แต่เซรีลีเลเซอร์เซรีลีเซอร์แต่เซอร์ทักขวัญแม่เนี่ยงาดีแต่เซเนี่ยดีเลเจ้าดีมาส่วนเนี่ยต้องเทอ็มยาวงาเลเซอร์งาดีโก้งาดีเลเซอร์งาต้องลีโก้งาต้องนัทเอ็มยาวงาอันนี้ส่งผงซาดูเก่งกูยืมเมส่วนเชื่อดูการดีมาส่วนเนี่ยนัทเอ็มป่าแม่เนี่ยต้องเทอ็มป่าแม่อาจจะเชื่อรู้กันที่มันเนี่ยตรงแท้จีซงเก่งกูเนี่ยตรงแท้กูอยู่ไหมตรงนั่นแท้เชื่อตรงนั่นแท้จีซงเก่งอยู่ไหมงากูอยู่ไหมเนี่ยนั่นแท้เนี่ยตรงแท้เหมียวตรงนั่นแท้เหมียวงาเหมียวไหลเชื่อว่าต้องว่าเช่าเสือสุดเลยพี่กูยามะถ้าจะเจ้าหน้าเจ้ามาอันที่เจ้ามาชื่อไหนไหมอันนี้ส่งเจ้าหน้าอุเยดีต้องว่าเช่าเสือยาวยามะ
နံပါတ်၄မီးရိပ်နှလုံးသည်၄၀စက္ကန့်လျှင်တစ်ချိန်၆၀စက္ကန့်လျှင်တစ်ချိန်အတိအသီးမီးလင်းကြသည်ထို့မီးရိပ်နှလုံးသည်ည၉နာရီတွင်အတူတကွမီးလင်းကြသောနောက်ထပ်မီးသည့်အချိန်တွင်အတူတကွမီးလင်းကြမည်နှင့်မီးရိပ်နှလုံးရှိတဲ့ရှုံဟုတ်ချစ်ဥပမာလိုပဲ၄၀စက္ကန့်မှတစ်ချိန်၆၀စက္ကန့်မှတစ်ချိန်အတိအသီးမီးလင်းမယ်အဲ့ဒီမီးရိပ်နှလုံးကည၉နာရီမှအတူတကွတစ်ချိန်နဲ့တစ်ကြိမ်ထဲမှာပဲမီးလင်းမယ်ည၉နာရီပြီးရှုံ၉နာရီ10မိနစ်မှလား၉နာရီမိနစ်20မှလားဘယ်အချိန်မှသူတို့နေ့နှစ်ခုသူတို့အတီတီပြန်ပြီးတော့မီးလင်းကြမှာလေကိုကျွန်တော်ကချာကျင်တာဖြစ်တဲ့ကြောင့်ပေးထားတဲ့40စက္ကန့်နဲ့60စက္ကန့်ကိုကျွန်တော်ကတုတ်တာစာခွဲကိန်းနည်းနဲ့အငယ်ဆုံးပုံစာတိုးကိန်းချမယ်40ကိုကျွန်တော်ဒီတုတ်တာစာခွဲကိန်းခွဲမယ်ဆို10လေးဒီ40 10ကိုခွဲမယ်25ဒီ10 2နဲ့ဒီ4 2 3ထက်အမြောက်5ဖြစ်မယ်60က12 9 ဒီ60နဲ့ခွဲမယ်12ကို6နဲ့ဒီ12 6ကိုရှယ်က2 3ဒီ6နဲ့ထပ်ခွဲမယ်အငယ်ဆုံးပုံစာတိုးကိန်းချာကြုံအငယ်ဆုံးပုံစာတိုးကိန်းနီး2 3ဓာတ်ချုပ်ထပ်ညှိုးထဲမှာ2 3ဓာတ်ဒီအကြီးဆုံး5ပါမယ်3ပါမယ်တူတာမတူတာအကုန်၍အငယ်ဆုံးပုံစာတိုးကိန်းနီး2 3ဓာတ်အမြောက်3အမြောက်5ဖြစ်မယ်120ပေါ့ရှယ်တို့စဉ်းစားနေရာဒီစက္ကန့်နဲ့စဉ်းစားနေရာဖြစ်တဲ့ကြောင့်120စက္ကန့်ဖြစ်မယ်အဲ့ဆိုချေရိုးကနောက်ထပ်ဘယ်အချိန်မှအတူတကွမီးလင်းမှာလဲကိုသိချင်ရင်120စက္ကန့်ချေရိုးဒီပေးထားတာ9နာရီကျုပ်အစ120စက္ကန့်ကျုပ်နာရီတော့မခွဲနိုင်ဘူးမိနစ်စဉ်းစားကြည့်မယ်စက္ကန့်60မှာ1မိနစ်အဲ့ဒါ120စက္ကန့်ဆိုတာ2မိနစ်ဖြစ်မှာပေါ့ညာပေးထားတဲ့9နာရီနဲ့ပေါင်းမယ်ကျုပ်9နာရီ2မိနစ်မှာဆိုရင်နောက်ထပ်ချေရိုးအတူတကွမီးကကြတော့ထပ်မှန်နေမယ်နံပါတ်5မှာတက်မကိုအထီကိန်းကိုလုံးတို့ဖြင့်တပြိုင်တည်းအပြတ်စား၍ရနိုင်သည့်အငယ်ဆုံးကိန်းကိုရှာပါအဲဆိုတက်ကနေကိုချုပ်တက်ကိုချုပ်တက်ကနေကိုထီကိန်းလေးတွေရေးမယ်ချက်တို့ဘာလို့ကြည့်မှာလဲစာခွဲကိန်းခွဲကြည့်မယ်အဲ့ဒီမှာချက်တို့အငယ်ဆုံးဘုံစာတူးကိန်းတွေချုပ်ဘာဖြစ်မှာလဲဆိုရင်နှစ်သုံးထက်သုံးနှစ်ထက်ပြီးကြရင်ချုပ်ခွန်ပါမယ်ငါးပါမယ်တက်ပါမယ်ပြောင်းလိုက်မယ်ဆိုရှယ်တို့အဖြေလေးကကြာ2520ရမယ်တက်ကနေကိုထီချုပ်ကိန်းကိုလုံးနဲ့တပြိုင်တည်းအပြတ်စားနိုင်မယ်အငယ်ဆုံးကိန်းကချုပ်2520ဖြစ်မယ်2520ကိုချုပ်ဒီတင်းနဲ့လဲစားလို့ရမယ်နှစ်နဲ့လဲစားလို့ရမယ်တက်ကနေကိုတွင်းမှာရှိနေတဲ့ကိန်းတွေအကုန်လုံးနဲ့စားလို့ရမယ်လို့ပြောခြင်းဖြစ်တာကဲအဆိုရှယ်ရိုးကအခန်းနှစ်တုတ်တာစာခွဲကိန်းဒီအကြီးဆုံးပုံစာခွဲကိန်းဒီအငယ်ဆုံးပုံစာတိုးကိန်းဒီနဲ့ပတ်သက်ပြီးချုပ်နေပြန်လည်လေ့ကျင့်ခန်းကိုလေ့ကျင့်ကြည့်မယ်အောက်ပါတွင်အကြီးဆုံးပုံစာခွဲကိန်းကိုရှာပါ24ရဲ့108ရဲ့128နဲ့ချုပ်324 24ကိုချက်ပါအကြီးဆုံးပုံစာခွဲကိန်းကိုရှာပါနော်24ကိုချက်ပါတုတ်တာစာခွဲကိန်းနဲ့ခွဲမယ်စနစ်နဲ့ဒီ24စနစ်ဒီချုပ်2 3ထပ်ပေါ့2 3ထပ်အမြောက်စနစ်ကိုချက်တော့ကကြတော့6နဲ့ဒီစနစ်6ကိုခွဲမယ်2 3ဒီ6 2 3ထပ်အမြောက်3ဖြစ်မယ်108ကိုချက်ပါ2အမြောက်54နဲ့ဒီချက်ရခွဲလိုက်မယ်54ကိုပြန်ခွဲမယ်29နဲ့ဒီ29ကိုပြန်ခွဲမယ်ကျွမ29တော့33တက်33ညကို93ည29နှစ်နှစ်ထပ်အမြောက်33တက်ရမယ်အကြီးဆုံးဘုံစာခွဲကိန်းကိုကျွမ်ပြန်မှာတူတာကိုပဲရွေးပြီးမှဖြစ်တဲ့အတွက်ကြောင့်ဒီမှာကျွမ်နှစ်3တက်ဒီမှာနှစ်နှစ်ထပ်တူတာဒီနှစ်နှစ်ထပ်တူမယ်3တထပ်ပါမယ်33တက်ပါမယ်တူတဲ့ကိန်းက3တထပ်ဖြစ်မှာဖြစ်တဲ့ကြောင့်နှစ်နှစ်ထပ်အမြောက်3မြောက်လိုက်ရင်စက်နှစ်ဆိုတဲ့အကြီးဆုံးဘုံစာခွဲကိန်းကိုရမယ်128ကိုခွဲမယ်64နဲ့ဒီ128 64ကိုထပ်ခွဲမယ်32နဲ့ဒီ64 32ကိုခွဲမယ်16နဲ့ဒီ32 16ကိုခွဲမယ်10နဲ့ဒီ16 10ကိုခွဲမယ်4နဲ့ဒီ10 4ကိုထပ်ခွဲမယ်1နဲ့ဒီ10တာလို့သမီးတို့ရေးတဲ့အခါမှာရှေ့မှာရှိတဲ့ဂဏန်းလေးတွေကိုအတီးကျရေးရမယ်ချုပ်ဂဏန်းမှားတာနဲ့အောက်မှာချုပ်ထပ်ကိန်းတွေပါလာမှားမယ်ဟော128ဒီ2ခွနထပ်ရမယ်324ကိုချက်တို့ခွဲမယ်ဆိုကြာ162နဲ့ဒီ324ထက်ကိန်းဆိုချုပ်ထက်ကိန်းရပြီနှစ်နှစ်ထက်အမြောက်3နေတဲ့ဒီမှာနှစ်ခွနထက်ချုပ်တူလာဒီဘာဖြစ်မှာလဲနှစ်နှစ်ထက်ပဲပါမယ်ဒီမှာ3ကချုပ်ဒီမှာပေါ့128မှာ3ထက်3ဆိုတဲ့ကိန်းလေးကမပါရတဲ့ကြောင့်ချုပ်ထည့်စရာမလိုဘူးအကြီးဆုံးဘုံစာခွဲကိန်းမှာနှစ်နှစ်ထက်ညီများချင်းသည်128နဲ့320ဒီမှာချုပ်အကြီးဆုံးဘုံစာခွဲကိန်းဒီနှစ်နှစ်ထက်ဆိုတဲ့ချုပ်အဖြေ၄လေးကိုရမယ်နံပါတ်3အောက်ပါတို့ရဲ့အငယ်ဆုံးဘုံစာတိုးကိန်းကိုရှာပါအငယ်ဆုံးဘုံစာတူကိန်းဘာမှမပြောထားရင်ချေတို့ဒီကနန်းများမယ်ဆိုတုတ်တာစာခွဲကိန်းနဲ့စဉ်းစားမယ်84ဒီ20 42နဲ့ဒီ84 84ကိုချေတို့ကတုတ်တာစာခွဲရင်ခွဲလိုက်နှစ်နှစ်ထက်အမြောက်3အမြောက်ခွန်ရမယ်63ဒီ69ဒီ63 9ကိုထပ်ခွန်မယ်33ဒီ9ခွန်အမြောက်3နှစ်ထပ်126ဒီ63နဲ့ဒီ63ကိုခွဲမယ်ချုပ်ခွန်3ဒီ21 23 3ဒီ63နှစ်မြောက်ခုံမြောက်သုံးနှစ်ထပ်အငယ်ဆုံးပုံစာတိုးကိန်းကိုရွေးမယ်ထန်ညိုးနေတဲ့မှာတူတာကိုရွေးမယ်တချို့အကြီးထန်ညိုးကြီးဆုံးရှိတဲ့ကိန်းကိုရွေးမယ်တူတာမတူတာအကုန်ရွေးမယ်နှစ်နှစ်ထပ်ပါမယ်သ
ตรงนั้นแทบป่าไม่พี่ใหญ่โจป่าป่ามาเลยคงป่าแม่นี่นั่นแทบอันยาตรงนั้นแทบอันยาคงนี่ยังงาเส้นนี่สูเลยอ่ะชีรีกูยามเลยทีนี้ตอนนี้ตลอดตมีดูกันนั่นแม่ข้ากูอีกูเลยที่เชฟเจ้าเลยนี่ตอนนี้เป็นสับเบี้ยวเส้นซาจิไหม แกทีนี้ที่เชก้าตลอดจะมีดูกูอาการนี้ต้องทำสักเวกี้อาจจะต้องปงซาดูเกงเงี้ยสองอาจจะต้องปงซาเวกี้อาเงี้ยสองปงซาดูเกงสูเลยกังสินเนี่ยเป็นแบบนี้อาการนี้กูเชก้าอารมณ์กูติดยาลูกปีบาปีทีวีดีโอไฟล์นี้กูที่เชก้าที่นี่มาเวยันนาว่าไหมเช่นบีบีโร่จะชูปีจ้าเลยตลอดจะมีดูอารมณ์กูที่เชก้าทูปีจีสูติดชีบาเลยน้าวลาเมลเดสเซนี่มาเชลูปีบีโร่ด้วยจ้าไหมเนาะ